ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်မှာအခြေစိုက်တဲ့တက်မတော်တရင်တွေကမြေတွေပြန်လဲဆွတ်လွတ်ခါရရှိပေမဲ့လည်းမူလမြေသိမ်းခံတောင်သူတွေရဲ့လက်ဝဲကိုပြန်မရောက်တာတွေရှိနေပါတယ်။ခွန်စောဦးသတင်းပေးပို့ထားပါတယ်ရှင်။နောင်ချိုမြို့နယ်အတွင်းကတက်မတော်တရင်တပ်ဖွဲ့တွေဟာတက်ဆက်တင်တိဆောက်တဲ့1996ခုနှစ်နောက်ပိုင်းဝင်းကျင်ကဒေသခံတွေရဲ့စိုက်ပျိုးမြေတွေကိုသိမ်းယူခဲ့ပါတယ်။အဲ့လိုသိမ်းယူခဲ့တဲ့မြေတွေကအမှန်တကယ်အသုံးမပြုဖြစ်တဲ့မြေတွေကိုပြန်လည်ဆွတ်လွတ်တာတွေရှိပေမဲ့မူလမြေသိမ်းခံတောင်သူတွေရဲ့လက်ဝဲကိုပြန်မြောက်တာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။တပ်ကနေမြေပြန်ဆွတ်လွတ်ပေးတယ်ဗျာတောင်သူတွေ။ဒါပေမဲ့တပ်ကတီးစားပေးထားတဲ့ဒုတိယနေမဆက်လိုက်မပေးနဲ့ဖြစ်နေတယ်ကျွန်တော်တို့အမှုလိုက်နေတာ။လိုက်တော့လည်းပဲရုံးပဲရုံးမဲ့ရော့ရော့ပြန်မင်းမချပေးသေးပါဘူး။နောင်ချုံမြို့နယ်ကမြေသိမ်းခံတောင်သူတွေဟာသူတို့မြေတွေကိုတရားဝင်ပြန်လည်ရရှိဖို့အတွက်ဌာနဆိုင်ရာဝန်ထမ်းတွေကိုငွေချေးအမြောက်များပေးကမ်းနေရတာတွေရှိနေတယ်လို့လည်းကာယကံရှင်တွေကပြောပါတယ်။ဒါ့အပြင်တောင်သူရောက်တရားကြောဟာတရားစွဲခံခဲ့ရပါတယ်။တရားရုံးမှာကစိန်ခမ်းလက်ကဘာ၄တိုင်းဥပဒေအရစီဝါ၄တိုင်းနောက်ထပ်တစ်ခါပြန်စွဲကြောကိုကိုခမ်းဝါ၃တိုင်းဥပဒေအရစီဝါ၂တိုင်းထပ်ပေးရပါတယ်ခင်ဗျာ။ကျွန်တော်မရမြေတွေပုံပြီးငွေတို့ဆယ်တို့နဲ့ယူပြီးပေးရပါတယ်ခင်ဗျဒီမြေနှောင်ချွာချပေးတာတလွဲစီချပေးပါတယ်ခင်ဗျဒေသခံတောင်သူတွေကသူတို့မြေတွေကိုတရားဝင်လုပိုက်ခွင့်ရဖို့အတွက်မြေစည်းရုံးမှာပုံစံခုနှစ်လျှောက်ထားရမှာပွဲစားတွေကဂျာကနေငွေချေးတောင်းခံတာတွေတော့ရှိနေတယ်လို့နှောင်ချုံမြို့နယ်ဒုတိယအုပ်ချုပ်ရေးမှူးကဆိုပါတယ်အဲကျွန်တော်ဒီနှောင်ချုံမှာဆိုကျွန်တော်တခုကြားဘူးတယ်ဒီမှာမြေပွဲစားတယောက်ပေါ့တဲ့ဟိုတော့ဝဲလို့အဲ့လိုမျိုးကောက်တာရှိရဲ့ဒါကြားလို့ကောက်တာမြေစင်းကတော့မကောက်ဘူးမြေစင်းကကောက်လို့လည်းမရဘူးသူတို့လည်းမြေစက်တဲ့လုံးဝတင်းတင်းနဲ့လုံးရရှမ်းပြည်နယ်အတွင်းကဌာနဆိုင်ရာအသီးသီးကတိန်းထားတဲ့မြေတွေတဲကမြေဧကပေါင်း3831ဧကကိုပြန်လည်ဆွတ်လုပ်ခဲ့ပါတယ်အဲ့ဒီတဲက2689ဧကကိုမူလလောက်ကန်ခဲ့တဲ့တောင်သူတွေလက်ထဲကိုပြန်လည်အနှံ့နိုင်ခဲ့ပါတယ်ဆွလုပ်ဖို့ကြံရှိနေတဲ့မြေဧကပေါင်း1151ဧကကိုမူလလောက်ကန်ခဲ့တဲ့တောင်သူတွေလက်ဝဲကိုပြန်အပ်နိုင်ဖို့ဆောင်ရွက်နေတယ်လို့ရှမ်းပြည်နယ်ဝင်ကြီးချုပ်ကပြီးခဲ့တဲ့လကဒင်းစာရှင်းလင်းပွဲမှာပြောပါတယ်ကျွန်တော်ခွန်စောဦးပါ